ပရိသတ်ကြီးအားလုံးမင်္ဂလာပါ Hello Koreans Kara TV မှာကြိုဆိုပါရစေအခုလာမယ့် Valentine Day မှာကျွန်တော် Kara ဆိုပြီးဖြစ်တည်လာအောင်အမြဲတမ်းချစ်ခင်အားပေးနေကြတဲ့ပရိသတ်ကြီးရောကျွန်တော်ရဲ့ Koreans တွေရောသူတို့ရဲ့အတွက်လက်ဆောင်လေးကျွန်တော်ကိုယ်တိုင်လုပ်ပေးချင်ပါတယ်အဲ့လိုပဲလက်ဆောင်လုပ်ပေးဖို့စီစဉ်ရင်းထဲမှာကျွန်တော်ရဲ့ Kara TV ရဲ့ပထမအဆုံးဗီဒီယိုကျွန်တော်စတင်ချင်ပါတယ် Kara TV Channel ကနေပြီးတော့ကျွန်တော် video တွေအမြဲတမ်းကျွန်တော်တင်ပေးသွားမှာဖြစ်ပါတယ်ကျွန်တော်ရဲ့ lifestyle တွေရှိမယ်ကျွန်တော်ရဲ့နေစဉ်လှူရှားမှုတွေပေါ့နော်ပြီးတော့အစိတ်ဝင်စားဖို့ကောင်းတဲ့အစီအစဉ်တွေအများကြီးပါမှာပါအဲ့ဒါတွေကိုကျွန်တော်အမြဲတမ်း update ကျွန်တော်တင်ပေးတော့မှာဖြစ်ပါတယ်ဆိုတော့ဟိုတစ်လမှ၂ရက်၂ရက်မှစနေနေ့ညနေ6နာရီမှာကျွန်တော်အမြဲတမ်း update တင်ပေးတော့မှာဖြစ်ပါတယ်ဆိုတော့ပရိသတ်တွေကျွန်တော်ရဲ့ update video သိကြနေဆိုရင်တော့ကျွန်တော်ရဲ့ Kara YouTube channel နဲ့ကျွန်တော်ရဲ့ Kara official page ကို like and subscribe လုပ်ပြီးတော့အားပေးလို့ရပါတယ်။ကျွန်တော်ပရိသတ်တွေကိုကျွန်တော်အမှတ်တရလက်ဆောင်ပေးခြင်းနဲ့အဲ့တော့ကျွန်တော်စဉ်းစားတဲ့အချိန်မှာစဉ်းစားနေအခု Valentine နေ့လည်းနေလာပြီဆိုတော့ Valentine နေ့နဲ့လည်း live ဖြစ်ရမယ်။ပရိသတ်တွေအတွက်လည်းအမှတ်တရဖြစ်ရမယ်ဆိုပြီးတော့ကျွန်တော်ဒီ handmade postcard လေးတွေကိုကျွန်တော်ကိုယ်တိုင်လုပ်ပေးဖို့ကျွန်တော်စီစဉ်လိုက်ပါတယ်။ဒါတွေမကသေးပါဘူး။ကျွန်တော်ထွက်ရှိထားတဲ့ DVD ကားတွေနဲ့ကျွန်တော်လက်မှတ်ပါတဲ့ဓာတ်ပုံတွေပြီးတော့နှင်းစီပန်းတွေကိုကျွန်တော်တေချာထုတ်ပို့ပြီးတော့ကျွန်တော်ပရိသတ်တွေက Top Fan တွေကကျွန်တော်ပရိသတ်ဆယ်ကိုကျွန်တော်ရွေးချယ်ပြီးတော့ကျွန်တော်ပေးပို့တော့မှာဖြစ်ပါတယ်အခုအဲဆိုရင်ကျွန်တော်ဒီ Postcard ကိုကျွန်တော် Handmade စပြီးတော့လုပ်ပါမယ်လက်မှတ်ကတော့ထိုးပြီးတော့ပါပြီအဲ့တော့ဒီနေရာကဘယ်လိုနာမည်ဖြစ်မလဲဆိုတော့ကျွန်တော်လည်းရင်ခံနေပါဗျာဟုတ်ပြီအဲ့တော့ကျွန်တော်နောက်ထပ် postcard ကို postcard နောက်တစ်ခုကိုကျွန်တော်စူးစမ်းပြီးတော့မတူညီတဲ့ပုံစံမျိုးလေးကျွန်တော်ဆက်ပြီးတော့လုပ်ကြည့်လိုက်အောင်မယ်Thank you.
postcard လေးနှစ်ခုလုတ်ပြီးတော့ပြီဆိုတော့ကျွန်တော် parking ထုတ်ပေးကြမှာတယ်ဒီမှာ parking ဘူးထဲမှာဓာတ်ပုံနေပါတယ်ပြီးရင်ကျွန်တော်ရဲ့အခွေလေးပါတယ်ကဲပစ္စည်းထုတ်ပို့ပြီးသွားပြီဆိုတော့ပို့ဖို့ပဲကြမှာတယ်အဲ့တော့ဘယ်ထော့ဖန်တွေကလက်ခံရရှိမလဲဆိုတော့ကျွန်တော်ရဲ့ခါရာ official page ကနေပြီးတော့ကျွန်တော်ကြေညာပေးသွားမှာဖြစ်ပါတယ်။အားလုံးပဲ Happy Valentine's Day ပါ။ Valentine Day မှာအားလုံးပဲပျော်ရွှင်နေကြပါစေ။ဒီနေ့တော့ကျွန်တော်ရဲ့ခါရာ TV channel ကိုဒီလောက်နဲ့ပဲရနာခြင်းပါတယ်။နောက်နေ့ကျရင်ဘယ်လိုစမ်းသစ်တဲ့အစီအစဉ်တွေနဲ့ရောက်လာအောင်မလဲဆိုတော့စောင့်ကြည့်ဖို့မမေ့ပါနဲ့။ပြီးတော့ကျွန်တော်ရဲ့ဒီ channel ကို subscribe လုပ်ဖို့လည်းမမေ့နိုင်ဘူးနော်။အားလုံးကျေးဇူးများကြီးတင်ပါတယ်။ Bye bye.